ရေကောက်ပွဲအတွက်လို့ဆိုပြီးမြစ်ကြီးနားခရံအတွင်းကမြစ်ကြီးနားမြို့နယ်ဝိုင်းမော်မြို့တွေမှာလူဦးရေစည်ရင်းကိုရက်ကွက်ကြေးရွာအုပ်ချုပ်ရေးမှူးတွေကတဆင့်ကောက်ခံနေတယ်လို့မြစ်ကြီးနားဒေသခံတွေကပြောပါတယ်။စစ်ကောင်စီက2023ခုနှစ်မှာရေကောက်ပွဲပြန်လည်ပြုလုပ်နိုင်ရေးအတွက်အထွေထွေအုပ်ချုပ်ရေးဦးစီးဌာနကတဆင့်မြေပြင်မှာရှိတဲ့လူဦးရေစည်ရင်းကြိုတင်ကောက်ယူခိုင်းတာဖြစ်တယ်လို့ထွေအုပ်ယုံဝန်ထမ်းတချို့ရဲ့ပြောပြချက်တွေအရသိရပါတယ်။မြစ်ကြီးနားခရိုင်အတွင်းမြို့နယ်ပေါင်း6မြို့နယ်ရှိတဲ့အထက်ကမြစ်ကြီးနားနဲ့ဝိုင်းမော်မြို့နယ်တို့မှာစည်ရင်းစတင်ကောက်ခံနေတာဖြစ်ပါတယ်။စစ်ကောင်စီခန့်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကနောက်ကျင်းပမဲ့ရွေးကောက်ပွဲအတွက်မဲဆန္ဒရှင်စည်ရင်းတွေပြုစုရမှာပြည်စုံမှန်ကန်မှုရှိစေဖို့လူဦးရေစည်ရင်းပြုစုခြင်းလုပ်ငန်းတွေကိုဦးစားပေးဆောင်ရွက်နေတာဖြစ်တယ်လို့စစ်အုပ်စုတရင်တွေကဆိုပါတယ်။တိုင်းဒေသကြီးနဲ့ပြည်내ရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲတွေပြည်ထောင်စုနယ်မြေရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲတွေအနေနဲ့အခြေခံမဲဆန္ဒရှင်စည်ရင်းနဲ့မဲယုံတွေကြိုတင်ပြုစုနိုင်ဖို့အတွက်ညွှန်ကြားချက်ထုတ်ထားတယ်လို့လည်းသိရပါတယ်။အဲ့ဒီညွှန်ကြားချက်တွေထဲမှာရက်ကွက်ကြေးရွာအလိုက်အင်ထောင်စုဝင်တွေရဲ့မိဘနာမည်ပြည့်စုံမှုမရှိတဲ့အင်ထောင်စုဝင်တွေ၊သေဆုံးအင်ထောင်စုဝင်တွေလူမျိုးနာမည်မပါတဲ့အင်ထောင်စုဝင်တွေနေရက်လိပ်စာအပြည့်စုံမရှိတဲ့အင်ထောင်စုဝင်တွေကိုစစ်စစ်တာဖြည့်ဆွတ်တာပြင်ဆင်တာတွေနဲ့ပယ်ဖျက်တဲ့လုပ်ငန်းတွေကိုဆက်လက်ဆောင်ရွက်ရမယ်လို့ထက်တွင်ဖော်ပြထားပါတယ်။စစ်ကောင်စီက2023ခုနှစ်ဩဂုတ်လမှာပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲကျင်းပမှာဖြစ်တယ်လို့လူထုအကြားသတင်းပြန့်နှံ့နေပြီးရွေးကောက်ပွဲပြုလုပ်ဖို့အတက်18နှစ်အထက်မှတ်ပုံတင်ရှိသူတွေကိုဒါစည်ရင်းကောက်ခံနေတယ်လို့သိရပါတယ်။